Good evening. Political ideologies ဒီကနေ့လက်ချလေးအရေးကြီးပါတယ်တတော်ကိုအရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ ideology ဆိုတာနိုင်ငံရေးစနစ်တွေအတွက်ရောနိုင်ငံရေးဒီနိုင်ငံရေးပါတီဝင်နိုင်ငံရေးသမားတွေအတွက်ရောအစိုးရတွေအတွက်ရောတကယ်ဟိုနိုင်ငံရေးစနစ်ဆိုတဲ့နေရာမှာအဲ့လိုဟိုရွေးကောက်ပွဲတွေအစားရှိတဲ့ဖြစ်နော်အဲ့ဒီကိစ္စတွေအကုန်လုံးအတွက်ကိုသူကအခြေခံသိကြတယ် ideology ဟာနော်ကျွန်တော်တို့ရှိမှာဟိုဒီမိုကရေစီသွားတယ်နိုင်ငံရေးအရာဟိုနိုင်ငံရေးစနစ်တစ်ခုနိုင်ငံတစ်ခုအသက်တည်ဆောက်နေတဲ့အစားရှိသဖြင့်ပြောပြမယ်ပြောနေကြပြမယ်တော်တော်များများကပုံမှန်လင်းလင်းပြောရင်ဦးကြောင်ကြားဖြစ်နေနိုင်ငံရေးကိုနားမလဲနော်ကိုကိုကိုဘာဝါဒီညာဝါဒီဆိုပြီးတော့ခံယူထားကြတယ်နော်ဟိုဘာရောက်ညာရောက်အကုန်လုံးပေါ့နော်ဟိုဒါတည်စေခြင်းလို့တတ်စေခြင်းလို့ကိုကိုကိုပြန်ပြီးတော့သုံးသပ်နိုင်စေခြင်းလို့နော်တိုးတက်ကြစေခြင်းလို့အားလုံးကိုပြောတာပေါ့နော်အားလုံးကိုပြောတာကိုကဘာဝါဒီပါလို့ကိုကိုကိုကြွေးကြော်ထားရင်ခံယူထားရင်အဲ့ဒီဝါဒဘာဝဝါဒရဲ့အတိတ်ပဲဟာပါလဲဆိုတာဟိုကြည်ကြည်ညံ့ညံ့သိဖို့လိုတယ်ပြီးရင်တကယ်ကိုအဲ့ဒီဝါဒတရားကိုတကယ်ကိုခံယူမှငါကဘာဝါဒီကြီးပါဆိုပြီးတော့ဟိုကြွေးကြော်တင်တယ်ဒါမှမဟုတ်အဲ့လိုတကယ်တော့ကြွေးကြော်နေတဲ့ကိစ္စမဟုတ်ဘူးဒီကိစ္စလူတယောက်ဟာတကယ်အယူဝါဒတစ်ခု ideology တစ်ခုသူ့စိတ်ထဲမှာတကယ်ဝင်သွားရင်သူ့သွေးထဲသားထဲရောက်သွားရင်သူဟာကြွေးကြော်နေစရာမလိုဘူးသူဟာအဲ့ဒီဝါဒီတယောက်အဲ့ဒီ ideology ကိုယုံကြည်သူတယောက်နော်လက်တွေ့ကျင့်ကြံသူတယောက်နော်ဖြစ်သွားတယ်အဲ့လိုမျိုးပဲနဲ့ပါဇက်ကနေပြီးတော့ကိုယ်သူများအထင်ကြီးအောင်ဒါမှမဟုတ်လည်းလှုပ်ရှားခိုင်စားလို့ကောင်းကိုယ့်ကိုယ်ဘာဝါဒီပါညာဝါဒီပါဘာကြီးပါညာကြီးပါဆိုတာတကယ်တော့အများပြည်သူပေါ့နိုင်ငံသားတွေကမသိသေးခင်တော့ကောင်းတယ်နှက်ချလို့ကောင်းတယ်သိသွားတဲ့နေ့ကျရင်အမိုးကြိုးတွေပြင်မှာကိုကြိုးတွေနေမယ်နော်အဲ့တော့အားလုံးအတွက်စေတနာနဲ့ပြောတာပေါ့နော်မုန်းလို့မဟုတ်ဘူးနော်ဘယ်သူမှမုန်းလို့မဟုတ်ဘူးတကယ်တော့ချစ်လို့ပြောတာနော်ဒီဥစ္စာကနိုင်ငံရေးသမားတွေနိုင်ငံရေးပါတီတွေဆိုတာနိုင်ငံရေးကိုတကယ်နားလည်မှာတိုင်းပြည်ကအဆင်ပြေမှာလေအဲ့ဒီနိုင်ငံသားတွေကအဆင်ပြေမှာလေအဲ့တော့အဲ့လိုနားမလဲပဲနဲ့စံတဝါဝါဟိုတောင်ယုံမြောက်ယုံတောင်ဆန်းတောင်ဆန်းမြောက်ဆန်းလုံနေရင်အဲ့ဒီကိုယ်တိုင်လည်းကိုကြိုးနေမယ်အဲ့ဒီတိုင်းပြည်လည်းကိုကြိုးနေမယ်အဲ့ဒီနိုင်ငံသားတွေလည်းပျက်စီးကုန်နေမယ်အဲ့တော့ ideology ဆိုတဲ့ဟာကိုတကယ်သိဖို့တော့လုံးတင်တယ်နော်ဘာမှလည်းသိခက်ခဲတဲ့ကိစ္စမဟုတ်လေးလာရင်ရတဲ့ကိစ္စနော်အဲ့တော့သေချာလေးလာဖို့လိုတယ်အခုဒါလေးရလဲအရေးကြီးတယ်သေချာနားထောင်ဖို့လိုတယ်ကျွန်တော်တို့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့ ideology တွေဟာအခု21ရာစုမှာမရှိတော့ဘူးဆိုတဲ့အယူအဆတရပေါ်လာတယ်နော်ဒီ post ideological ဒီ trend လို့ပြောတယ် postideological war လို့လည်းပြောတယ်ဒီကဘာသိကြီးမှာ21ရာလို့ကဘာသိကြီးတွေမှာ ideology ကအရေးမပါတော့ဘူးဆိုတဲ့ဟာဒါပေမဲ့ ideology ကအရေးမပါတော့ဘူးဆိုတာတကယ်တော့အရေးမပါတော့ဘူးဗရာဏမကြတော့ဘူးလို့ဆိုလိုတာဖြစ်တယ်ဒါအောင်နားလဲဖို့ဆိုရင်ဒီ ideology တွေကိုနားလဲမှရမယ်ဘာလို့အဲ့ဒီလိုပြောကြလဲဆိုတော့အခုကဘသူကတော့ဘယ်ဝါဒီဒီလူကတော့ဒီဝါဒီစသဖြင့်အဲ့လိုလုံးဝခွဲခြားလို့ခွဲကြပြီးတတ်မှတ်ပြီးပြောလို့မရတော့အောင်ဟိုက ideology ကဟိုတစ်ခုတည်းကနေပြီးတော့လူတယောက်ကိုဖြစ်စေဒီနိုင်ငံရေးအဖွဲ့အစည်းတစ်ခုကိုဖြစ်စေနိုင်ငံတစ်ခုကိုဖြစ်စေလုံးဝဥဆောင်နေတာမျိုးမဟုတ်တော့ဘူး။ဟိုကရောပြွန်းပြီးတော့ရှုပ်ထွေးနေတယ်သူကဒီလူအဖွဲ့အစည်းနဲ့ဒီနိုင်ငံရဲ့ကောင်းကျိုးအတွက်လှုပ်ကြတာဆိုတော့ကောင်းလို့ရလေးတွေလုံရင်းလုံရင်းနဲ့ ideology တွေကရောထွေးကုန်တာ။ဟောဒီသဘောပဲ ideology တွေဟာတကယ်တော့ပြစ်ပယ်လို့မရအောင်ဒီ post ideologyဆိုပေမဲ့လို့ဒီ ideology ခက်လွန်ဆိုပေမဲ့လို့တကယ်တော့ပြစ်ပယ်လို့မရအောင် ideology တွေကရှိနေတယ်ဒါမဲ့ဟိုဘက်အကန့်ဒီဘက်အကန့်ဆိုကွဲပြီးတော့ရှိနေတာမဟုတ်ဘူးအခုဒီ ideology တွေ
Daniapin is in Lubiore, you wara, no? Bawara, nyawara, general. Amuda, you wara, libre wara, sergeant in Biore. Warari. Ari warari, who? Is in local in Lelo. Why is in ya is in book? No daga, who will be yaru war malashi, lumuye malashi, siwai malashi. Ideology which you can be or you are a pieta. Hello, darling, to get a chicken on his side, you know, put it in the level at you. The Nangaye, a yacht, the telewin bow in a little lila. Hello, what a total total and delay Charlie to Kuzama. Do yet to get a yemi ideology, myae, a yemi ideology, the ocean, the aloe, gong on pieta. Politica. Spectrums are aligned and nearly swinging. No political spectrums are dark classical model. Classical models are dark bogger a jabby. No classical models raga jabby a good. The advanced models are alibari are the now case our tali chicken lady bullet. Aravales was a rather an enemy and a same machine was a chain long. No, no, my general looks at me. I generally. Aro Sashi Aluloma being the donor. In the door, I is raw. General will sit down long, but teeth the mind them win on the dealing. In the door, I is raw. Harry Mapa Bolas of people, so they use up. People's raw, the ghetto society, so they use up Bolas. Harry Ma, may a great so they haga, the pet. Loo, so they be do, so they nanganda, so they haga, the pet, the ghetto, type way pitta. Harry Gun is sabi door. General left wind, so I. Right wing surai, ari masabi do, segalong iya bo, polare. Segalong iya polare, lu balu biwa le. So di usari ha, di yang kan terusani lah, sesiapa tu matang ini ya, lu le ha, guna biwa lu pun siye lu sabi pola, lu le aku orang aceh cham niu, dan ni ane mami niu, wane dia ni, lu miao kan sabi lu pelar aceh ma. ชาวตัวจ๋าเลยเฮาจ๋าတော့တွေ့ရတွေ့ရစုနေတဲ့ site ပြောလာတဲ့ခါကျတော့ဥမာယွာလေးတွေအုပ်စုလေးတွေဖြစ်လာတယ်အဲ့မှာလူဖွဲ့စည်းသဘောဆိုဆိုက်တီသဘောဆိုတာစပေါ်လာတယ်အဲ့ဒါလည်းနောက်ကြကျွန်တော်တော်တော်လေးခြာနေနဲ့ဆွေးနွေးမှာပါအဲ့ပေါ်လာပြီးပြီဆိုလူဖွဲ့စည်းဆိုတာပေါ်လာပြီးဆေးဆိုတာနဲ့အယူဝါဒတွေကစပြီးတော့ကိန်းအောင်လာတာဒါတွေကိုနောက်မှပညာရှင်တွေကနေပြီးတော့ဖော်ထုတ်တာဖ
ตอนคนเนี่ยจอจนเนาะตีจาบ่มั่นมีเนาะมามาซื่อบอกเลยท้องคนเนี่ยคนนี่จอๆเสร็จเสียอยู่เลยมาเปลี่ยนได้ตอนนั้นไอ้ผิดเลยไอ้เปลี่ยนได้ตอนนั้นไอ้กาลมาดีแล้วพ้วนรอไรพ้วนรอซะบ่ล่ะเลยจนเราตามมาอาภิเษกจนเราสิมาจนเราเงินๆลงอะไรไว้อยู่ซะแกเลยจนเราไงอยู่จนเราไม่เลล่ะไม่แกน้ามาเลยแกเนาะแล้วเลฟวินเลยอ่ะแล้วไว้เลยอ่ะส่วนเองเลยอ่ะส่วนตัวเดียวตีพี่รอน้ามาเลยไปมั้ยแล้วไว้ให้หลุเปล่าไล่
ကိုယ်ကိုယ်ပါတီရလက်ဝဲစာပေအဲ့ခေပေါ့ဟိုလက်ဝဲစာပေဆိုတဲ့နာမည်ပေါ့နော်ဟိုအတက်ခံရတယ်တကယ်တော့ဆိုရှယ်လစ်ပါတီဆိုတာလဲလက်ဝဲစံတဲ့ပါတီပဲဟိုအကြောင်းတောင်းတောင်းပဲနော်ဒီတိုင်းပြည်နိုင်ငံကြီးအကြောင်းတောင်းတောင်းကြီးဖြတ်တန်းခဲ့တော့အဲ့လက်ဝဲသမားတွေဆိုရင်တိုင်းပြည်ဖြတ်မှန်လူတွေလို့ပါလို့အဲ့လိုပေါ့နော်ကွန်မြူနစ်ဆိုရင်ကျွန်တော်ငယ်တော့ကြောက်စရာကြီ
General, rather, a lila, and then I use seven or a lila in it, a pivima, dila, daga di wodiam, general dinang, a loaded loo, general loo, to nang you seven thar a loo, done and of Sally Billy yin a loo down tau. Tibo, lo a yin, and I eat him a tether went lonely, no, and I party this raw, and I party drop over more, a chain and soya piano, the gay lonely loo hammer, lo lanyon dead, or a pay body maso, a soya loo when she did, a soya piano, a dime beagle mounting when she did. အဲ့လိုလူတွေဟာဒီတရားစာကိုသိဖို့လို့တယ်။မသိလို့ဘုံမရအောင်သိဖို့တရား။အဲ့ဒါကြောင့်မို့နော်ဒီဟာလေးကအရေးကြီးတယ်။တန်းနိုင်ရင်တော့ဒါလေးကို download ဆွဲထားသေးတယ်မှာနော်။တကယ်နိုင်ငံရေးစေဝင်သားလူဒါလေးကို download ပိန်ထားသေးတယ်။သိအရေးကြီးလို့နော်။ဒါဆိုဒီ
osa de coole, lecha de coole, not a happy amabio, rather a chain colo, pure the area, moco, mihai matemi chin bioria, non ne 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 Centers are centric centers are here. A leg on equal a general bebe go left wing look corre, nyabe go right wing look corre. Aro le wen a layout, my mother. A good deep only my mean a diamond, twin it a diamond. No, general the way you sazra. Society of Boho Bude, Lupuesio Boho Bude, Lea Yu Sazra Garo. General Hierarchy Lupiole, Social Hierarchy Lupiole, Lewe Yu Sagaro, Social Equality Lupiole. No? A Chenko Mazulu Yiron Biaro, Aro. Adi Luli Quere, General Leia Soma Bashiles Ro. A luedon ten shadow pioluyara, fascisms rachil. Fascisms ra, fesse wara. No. General Mati, Anashin Senito in Linino Stalin Loso in Anashinive, General Mussolini, Hitler Rosuine, Anashinive, Erotururiha, General Aduruvelo, Tama Api, General Langero, Aluvetinave, no Anashin. Did a ship put a near General Pioli, Anashin Senit. A two revolution, a mahogu, fascism, fascist or a lure, ha. The community war out at the one lamacamu. Liberals away of it, no? Liberals away of it. Fascist or aga, layers on, to a nangan nogo way, boho beauty. Nangan noga, a pet, nangan noga, a diga. No? Communities in jaro, community a diga. Community, no loop where see a diga. A soya to right, community, dread a low loader. Turu nakua. Down zone and Nelson, number two bow. First say Warana, community waza, Warasra, General Nangae, Wararima, Down zone at Nelson Pieta, General Tongua and Nasenic. Tongua and Nasenic and Tongua Liz and Artin. General First say Warasra, oh, Italy, my Mussolini, Jam Lima, Adolf Hitler, Through Neon, Neon of Pacific. No, at all. Through a cabasic good alma. Revolution of Mina. Sisura, Revolution of the War. Sisura, Kabasi Pilated, Abendran, Yongwara, Yusar, Kabasi, Patamagabasibo, Patamagabasiburo, Revolution to Kun in a Druha Mine, to Nangano Boho Bude, ranking a body, no rankings ra, Ludanza ne body, Ludanza, General. A tet of Ona may agree so that Ludanza, she, Muji Maya, Sashi the Pino, General Ludanza ne body. Community majaro, no one is above the society. Alone, I don't know you, the water sham. Solora or Luri ha, general, or community, sora, so, or lewezon, or community, society, nepatalu, nimia, move to a pintans on your jet, as you are out of community, no? Community, Soviet, belong to any sabido, a man. Tagabalong pianel, Piolo Yar, Lenin, Stalin, Luran Javur. Tuaro, Lutia China, Pansan went, Miaga, Sap, Pansan went, not a man's out of a can, young man on two general, the Baba Timijavo, do a let do a sonnetto. Tube, Fessica let to do a sonnet to Rove. Nangan also read the war, Chija Canadome, Jana Malojim, Societies Ra, Malojim Usura. No, I knew my Pashilas, Oma. General, the care, conservative. Sane or Margaret the Charlo Boko Muse. You are already had a car, your twin, a little Arajan Pura, the Carly Jaro. Nene won't go up, gong on Dimatai, a happy other than Miaishi. Margaret the Charla. There is no such thing as society, Lupio. Lupo is your own she would. To individualism over Yonji, the Lute Yachin conservative. But I right wing Lupio, we are dumb at Ruha, the girl. Democracy will young Gira Luri. Aro, Nanelli show tweeted, Dickesano, Nale will cut. Now the Kua American Biron Luso, eh? General conservative through a capitalism will young Gira. Capitalism will young Gira. Market will young Gira. No. Aro, done nine the law or corny shop, eh? Sigua would G twas a man, such is the pin. Aro, right wing of Piolo Yari. No. Right wing, Piolo Yar. Tabi Melo, American Biron Zuha,
liberty surale uzabe de individual surale tua kayu site de society ko le chi de welfare shi de no naw da ga kuna market sura ga le shi de no capitalism ko le yong chi de sura ha myo so ro center ma shi de naw da ga ben nang ngan ni pyo lo ya le so sweden lo nang ngan pyo lo ya le naw chano ro switzerland pyo lo ya le no center ma shi tu ga de ma moderate lo ye tha အလဲလက်လမ်းစင်ပဲအလဲလက်တကယ်အလဲလက် liberal ဆိုတာကိုတချို့ကအလဲလက်လို့ယူဆကြတယ် liberal ရဲ့သဘောတရားက liberalism ကြောင့်တော်တက်နောက်လဲချကြရင်ကျွန်တော်ဆွေးနွေးမှာပါเนาะအဲ့တော့တကယ် centrism ကတော့ moderate ဖြစ်တယ်သူကမျှရည်ရှိတယ်ဒီ state ဆိုတဲ့သဘောတရားရဲ့တည်ငြိမ်မှု state ဆိုတဲ့သဘောတရားရဲ့ stable ဖြစ်မှုဒီခံနာမှုဘုံသိက္ခာရှိမှုကိုလည်းဒါကတော့ဘလိုပဲဖြစ်ဖြစ်တကယ်တော့ထဲတော့တွေ့ရမှာအဲ့လိုထက်တွေ့ရင်အားလဲရယူစားထဲမှာပါလာပြီဒါပေမဲ့ society ကိုဘိုးဘိုးပြောရမယ်ဆိုတဲ့ဟာမျိုးလူအစိုးရတွေဟာလူအဖွဲ့အစည်းရဲ့အကျိုးစီးပွားကိုသူတို့ဟာဘာပဲပြောပြောတာဝန်ယူရမယ်ဆိုတဲ့သဘောတရားမျိုးပါလာရင်ဒါကတော့လက်ဝဲဖြစ်လာတယ်လက်ဝဲဘက်ကိုရောက်လာတယ်လို့ပြောတယ်အဲဒါကြောင့်လက်ဝဲဆိုတိုင်းလည်းကြောက်စရာမလိုဘူးလက်ရဆိုတိုင်းလည်းကြောက်စရာမလိုဘူးကိုယ့်ရဲ့အယူအဆဟာတကယ်ကိုနိုင်ငံရေးလုပ်မယ်ဆိုရင်လူအဖွဲ့အစည်းရဲ့ကောင်းကျိုးနိုင်ငံသားတွေရဲ့အကျိုးပေါ့တကယ်အကျိုးရှိမှဟုတ်တကယ်ထိတိရောက်လုံနိုင်ဖို့အတွက်ဆိုရင်ဒီယူဆတွေကိုနားလည်ရမယ်ခုနကိုကျိုးစီးပွားဆိုတဲ့ဟာကိုတကယ်တော့ဖယ်ပြီးစဉ်းစားရမယ်နိုင်ငံရေးလုပ်မယ်ဆိုရင်တော့နိုင်ငံရေးကိုလုပ်မယ်ဆိုရင်ကိုကျိုးစီးပွားလုံးဝထဲမစဉ်းစားတော့ကောင်းတယ်ကိုကျိုးစီးပွားအတွက်ဆိုရင်တော့နိုင်ငံရေးမလုပ်နဲ့စီးပွားရေးသာလုပ်လို့အဲ့ဒီတော့ဓာတ်တွေကတော့တိကိုတိရမယ်နော်အဲ့တော့လက်ရှိမှာတော့စင်တာဘက်ကိုနည်းနည်းကတ်တဲ့နော်ခုနပြောတယ် moderate ဖြစ်တဲ့နည်းနည်းပိုဖြစ်တဲ့နော်နောက်တစ်ခါစင်တာမှာလည်းလုံးဝရှိတယ်အဲ့ဒီနိုင်ငံတွေပဲတကယ်တော့ဟိုအဲ့ဒီနိုင်ငံကလူတွေပဲဟိုငြိမ်းချမ်းတယ်ပွင့်ပွင့်လင်းလင်းပြောရင်ငြိမ်းချမ်းဆုံးသူတို့တွေကအဖူလုံဆုံးသူတို့ဘဝတွေကအမကန်ကျအရှိဆုံးအตายရဆုံးဖြစ်တယ်ဒါပေမဲ့လို့ကျွန်တော်တို့ရှိမှာတကယ်ခုနနိုင်ငံတွေအကုန်လုံးကဒီတကယ်ကိုဒီနိုင်ငံသားတွေအားလုံးရဲ့အကျိုးစီးပွားကိုတကယ်ဖော်ဆောင်နိုင်တဲ့ဒီအယူအဆမျိုးယက်တိကျဲမျိုးခုနကမူမျိုးဘာလို့မရှိကြတာလဲဘာလို့မရှိနိုင်သေးလဲဆိုတာကတော့ကျွန်တော်တို့ပြောစရာအများကြီးရှိတယ်။အများကြီးပဲပြောစရာလေနော်။ဟိုနိုင်ငံရေးသမားတွေကြက်မပြေတာလဲပါလေနော်။ဒါလည်းတစ်ချောင်းနောက်တစ်ခါအခြေခံလိုအပ်ချက်ပေါ့ဒီနိုင်ငံတစ်ခုရဲ့အခြေခံလိုအပ်ချက်နော်ဒီ foundation ပေါ့ foundation ကိုလည်းထည့်သွင်းရမယ်နော်။နောက်တစ်ခါပညာရေးပေါ့ပညာရေးအစဉ်အတန်းနိုင်ငံရေးအသိပညာရေးချင်းနောက်တစ်ခါ culture နော် culture political culture ဆိုတာကျွန်တော်တို့သိတဲ့ဟိုလူကြီးတွေရှေ့မှာခေါင်းငုံသွားရမယ်ဆိုတဲ့ကိစ္စတွေမဟုတ်ဘူးနိုင်ငံရေးရင်ကျေးမှုဆိုတဲ့ဟာကလည်းအရေးပါတယ်အဲ့တော့တကယ်တော့လူဖွဲ့စည်းရဲ့တကယ်တည်ငြိမ်မှုအေးချမ်းမှုပျော်ရွှင်မှုလွတ်လပ်မှုနော်တာယာမှုငြိမ်းချမ်းမှုအကုန်လုံးတန်းတူညီမျှမှုအဲ့ဒါတွေအကုန်လုံးကိုအမခံချက်ပေးတဲ့ဒီစနစ်မျိုးကိုတည်ဆောက်ရမှာပဲနိုင်ငံရေးယူဝါဒတွေကတော့အဲ့ဒီစနစ်တွေပေါ်ဖို့ပဲဆိုပြီးတော့တွေးကြခေါ်ကြတာပဲဒါမဲ့လက်တွေ့လုပ်တဲ့အခါမှာလွဲကုန်တာပဲเนาะအခုဒီအယူဝါဒတွေလွန်သွားတယ်လို့ဘာလို့ပြောလဲဆိုတော့အခုနောက်ပိုင်းမှာဥပမာတရုတ်ပြည်သူသမ္မတနိုင်ငံဆိုရင် Communist Party အုပ်ချုပ်တယ်เนาะ Right wing ဒီ Alternationalism လို့ခေါ်တယ်တကယ်အလုံးအကျူးအမျိုးသားရေးဝါဒဟာ Fascist ဝါဒဖြစ်တယ်เนาะတကယ်ကိုအလုံးအကျူးအမျိုးသားရေးဝါဒ Ultranationalism Extreme Nationalism လို့လည်းပြောတယ်တကယ်နာမည်အမှန်က Ultranationalism လို့ခေါ်တယ်နော်ဟာကွန်မြူနီဇင်ကကြတော့တကယ်ကိုလက်ဝဲစွန်းလို့ပြောတယ်အဲ့တော့သူတို့လည်းမတည့်ကြဘူးနှစ်ခုကအယူဆတကယ်ဆန့်ကျင်ပဲเนาะအဲ့လိုရှိအတေယုတ်ပြည်သူသမ္မတနိုင်ငံအခုဆိုရင်နည်းနည်း stable ဖြစ်လာတယ်ပို့ပြီးတော့ဖွံ့ဖြိုးလာတယ်နောက်တစ်ခါသူတိုင်းပြည်ရဲ့ဖွံ့ဖြိုးရေးเนาะနောက်ပြောမယ်ဆိုရင်တော့ဒီ level မြင့်တဲ့တကယ် develop ဖြစ်တဲ့ develop ဖြစ်တဲ့နိုင်ငံဘက်ကိုဥတည်ပြီးတော့သူဟာရွေလဲရနေเนาะအိန္ဒိယကလည်းသူဟာနဲ့သူရွေနေတယ်အဲ့တော့ဘယ် model ကမှန်လဲဆိုတဲ့ဟာကတော့အချိန်ကစကားပြောမှာပေါ့ဒါပေမဲ့အခုဒီမှာလေးလာဖို့ကောင်းတာကတော့သူဟာအရင်တုန်းကတကယ်လက်ဝဲစွန်းမှာရှိတဲ့ Communist Party ကအုပ်ချုပ်တဲ့မော်စီတုံးလို့ပါလို့ကြားဖို့လိမ့်မယ်เนาะတအားကိုပြင်းထန်တဲ့ Communist အဲ့တော့သူကအစိုးရဆိုတာဟာလည်းတကယ်တော့ဟိုသူရဲ့အယူအဆကလူအဖွဲ့အစည်း community society ကိုအလုပ်ကျွေးပြုဖို့ဆိုတဲ့သဘောအဲ့ဒီသဘောအဲ့ဒီအတွက်အစိုးရတွေကလည်းပေးဆုပ်ဆုပ်ပဲနေမယ်ဆိုတဲ့ပုံစံမျိုး
they beat up Kanganana Manevu or Baba Lala Manevu, so they harm you. All want to run the Zara PMS or harm you. But Arigani video, let me mamma pin nine a carja, let me take Majaraka, Nigo Monoma, Maya Lachin, among Ramu Shidam, down there a jammed to do pin it at the Luria, down there a chide, Kanza Jet, not look down there a chide, I am a dura carjaro, coming in what I have a loma lomaya. Now, good not your first water, so the Hagale. The girl, they beat off. Sick wind, the ass, and beat off the aggressive, they pit a carja, but low on pin and which are sold or a pin. I am my boy, who's descend down when she did Nanganui. Oh, they shall lay Latin, no, Canada, Canada, on the Logimos, Switzerland, so I don't need a diamond, no, Switzerland, she did Scandinavian Nangani pit it, or Norway, Sweden, Denmark, Sashi, the Nangani, they shall lay Latin, no, Nangalo, I Nangani, John did them. Janora, young the boy jar, no, a young with the boy jar, moderate pit as Raha, a low pit. Moderate pitters or flexible pitters with the bobby. They beat up a janny demon at the bomb machine at Kajaro. A pion less with a hago, gong on lekanine, not a car. The garen lay away got Kaisari ha, chano a you sa yagaro. Lay away good, they yell doing bono. Lay away a yan yell doing bono. A lo yell doing, you know, a hoot a pion lay me in a cabajine, no global politics net. Now, global economy, and below, mamma, I said that dread. Loma, lope him, lay up a cup, both the retirement, and lewes, Suragaro, Kaba, Jiha, the Pivin, and Duha, community, the cook, Bobito, being at it, not Bobito, Nika, Lale, community, the cook, Kaba, Jiku, and a Pilale, duet. I lewebeka, the chook, no, gone, Haribo, not take a song out of Mogan, and gone, a you, Sariga, Bobito, Shinta, Nainelu, Janora, you, Sari, Yishima, Babiloso. Lude had the aloha di. Down at the yoga. Danu ni miasra. My pimini low at the loser. Danu ni miasra. Kuna community do the Rodanu ni miamu moho. Lude yaha, ubre pong, a drama, do ye yeti quen shintang weha, danu we. Ado do ye chin shin, she the low, do her almian wen she de. When we ji yapisi, name yapisi, go yapisi. Almian wen she de. No. Do be hagama, baby, hand out her mo, ubre ye. A town with the woman she was so at home. Equality, I did the body on you. No, damn you, General Leia, the weapon of a sheep. Hello, Daga de Gerangaro, General De Gerho. Ideology, you question Sapia, the Aluedon, a champion, da, or Tama Bede, the Osali, Spectrum Lipia, no, Dalio. They shall live Matawa, they shall live Lava, Sebi Nota, Father Study, no, Lovale, Tali Lavalu, the General Ubiorabama, Gaji Kawe, same as she, no, Gaji Kawe, Tali Lavalu, no, Taman, Nangan, Hari, Sule, Hari, Tita, Mayam, Matin, Tokayolin, or Libre Vaso Virole, a Libre John Tureha, Lagamo, no Libre Vaso Viro, Pogani, the Libre Warane, the Lewebeka, the community in a patate, do for the society in a patate. Case always are you normally family so in the liberate army no and conservative so be the good of your nationalist local with a map it all level to guard again nationalism at the body and no conservatism yet the body are you again and normally capitalism the body are you normally not individualism yet the body are you normally also in the mihai piatana shiri arari who are oh tamanang and are you are later question sepia nayam no political system the queer spectrum would Namuna Leva, no Namuna Le. My radical favors extreme changes to create an altered or entire new social systems Radakuna communism yet. Communi Waraya Chigan Yusa Tuha, radical change would water the cable, a pint and palo, Luli touching the Pimetra. Janaru Injimuto Lines or Jabuma Lude Miai de Dwarekesa, not Soviet Bino Lumale Commune Warajao, General Data is Shir, not a Miai Shir, Cambodia or Male Shir, not the Commune Wara, General Piakada, General Nangale Miai Piakade, Kawama Commune Warajao, the Get De Dwara Ludeha, the Get Ojitamon Yaneshi Shiva, no Bobo of Mohoku. Do a entire new social systems, right? The Kego Loma, a dip yet, Loma, a hound of a woman, but that a dip. Along Danu Yimia Sule Hane, equality Sule Hau, the road David Puenha, Sonya Dora, no? Around Pompian Hane Havo, Ali Havo,
ตัวก็ยอมชาวเพื่อนเนี่ยที่กิจสารละเว้นสมัยกูตัวหายอดเลยแต่ไม่เชื่อข้างในอะไรผิดเลยเว็บกูยอมไปไหมลิเบรจาร์เลยสุดท้ายมีว่ารอตัวก็ liberal beliefs that government must take action to change economic political and ideological อาสุยาฮะเปียงเลยเลวามเองสุดแล้ว Obama จันนโร Obama เลยเบียวว่าเราไหมเนาะจันนโร์จันนารมันเบียวว่าจันนโร์ได้ไม่จำไม่เบียวเราบอกแต่จะจะเราได้แค่ที่มาจับ change สุดแล้วฮะเลยว่าตัวยูบีรอตัวไหนก็มาตัวเมสเวตัวอะไรเด็กเลยชี้เจอเอาเมียงเราทำไงเลยไอ้ change สุดแล้วฮะเลยฮะเลเบรียเต็งเกิดอะไรผิดเนาะตัวก็ economically politically ideologically the government must Government must change, no? So yeah, beyond that, you take a pause on my arm, so that I use a new sheet, not liberal, so that I look like when we're a check and have money. I'm a liberal, good liberal, yeah, but here and yeah, a liberal, so that just so no man's really dog. Like other than a bizarre, yeah, that can be your case, you know? Kababo ma, you sorry, ideology is rather lazy to be any pinnager. Baba lazy, panijarabe, no? The general. Nationalism ဆိုတဲ့ဟာလေလုံးလုံးပျောက်ကွယ်သွားဖို့ခက်ခဲတယ်လို့ပေါ့နော်မပျောက်ဘူးလို့မဟုတ်ပျောက်ကွယ်သွားဖို့ခက်ခဲတယ်လစ်ဘရယ်ဝါဒဆိုတာလေလုံးဝပျောက်ကွယ်သွားဖို့ခက်ခဲပါတယ်ဘာလို့ဆိုအားလုံးမအားနေကြအသာကြတဲ့ရှိတယ်နော်အဲ့တော့အဓိကကကိုယ်ကတိုက်ခိုက်ပြောဆိုရဲဆိုတာလေနော်တကယ်ကိုယုံကြည်လို့ကိုယ်အယူဆကိုကွာခွဲရဲဆိုတာမျိုးပဲဖြစ်တယ်နော်ဟိုအလကားဒီအကန့်တိုက်အရန်တိုက်
Center Madres Halls believes that fall between the liberal and conservative views, usually including both. To a conservative, she usually general about the conservative use, liberal use, liberal use, အဲ့ဒီအယူအဆနှစ်ခုအမြင်နှစ်ခုရဲ့ချားတဲ့ကနေပြီးတော့အဲ့ဒီအမြင်နှစ်ခုပေါင်းစည်းပြီးတော့အစွန်မရောက်တဲ့ moderate ဖြစ်တဲ့အယူအဆကိုစင်တာလို့ပြောတယ်နော်စင်တာမှာရှိတဲ့နိုင်ငံတွေကတော့လက်ရှိတော့အောင်မြင်နေတာပဲငြိမ်းချမ်းနေတာပဲနော်ဒါတေချာလေးလာမှသိတာဘာဖြစ်လို့ဆိုတော့သူတို့ကပျောက်နေတယ်တိတ်ပြီးတော့အေးချမ်းလုံးတော့အတန်မထွက်ဘူးနော်ပူညာပူညာနဲ့ဟိုအတန်ဒီအတန်ထွက်နေတယ်ဆိ
ြည်လဲအတူတူပဲเนาะအားနည်းချက်တွေရှိလို့တကယ်ငြိမ်းချမ်းသွားပြီတကယ်ဖုံပြိုးသွားပြီလူစင်မှီသွားပြီလူတွေလည်းတအားတကယ်ယဉ်ကျေးသွားပြီယဉ်ကျေးတယ်ဆိုတာကျွန်တော်တို့ civilize ဖြစ်တာကိုပြောတာเนาะတကယ်ကိုယဉ်ကျေးသွားပြီဆိုရင်အဲ့တိုင်းပြီတဲ့အတန်မထွက်တော့ရှီမှန်းတော့မသိရတော့အဲ့ဒါကိုသိဖို့ဆိုရင်ကျွန်တော်တို့ကနိုင်ငံရေးကသိဖို့ဆိုလေးလာဖို့လိုတယ်လေးလာဖို့လည်းကောင်းတယ်မလေးလာရင်တော့ခံရမှာပဲเนาะနောက်တော့ conservative ကြတော့သူကတော့လဲရဆုံးမဟုတ်ဘူးလဲရဘက်ကိုသူကရှိနေ conservative seeks to keep in place the economic political and social structures of society သူကတော့ keep in place သူက stability ကိုသူကဦးစားပေးတယ်ဒါကြောင့်လဲရဘက်ကိုရောက်သွားအပြောင်းလဲသိမ့်မလို့ချင်ဘူး keep in place စီးပွားရေးတို့နိုင်ငံရေးတို့လူမှုရေးတို့ရှိတဲ့ဒီ structure တွေကိုအခြေအနေတွေကိုနှကိုအတိုင်းကိုတည်တည်ငြိမ်နေသူကကိုင်းဆွဲထားခြင်းနဲ့ထိန်းသိမ်းထားခြင်းနဲ့ conservative ရှေးဥသွဲပေါ့နော်ရှေးဥသွဲဆိုဒါမှဒါလည်းအလုံးမဖြစ်ဘူးကျွန်တော်အမြင်မှာတော့အလုံးမဖြစ်ဘူးဘာလို့အလုံးမဖြစ်လဲဆိုတော့ရိုးရိုးလေးပါနော်ကျွန်တော်အစွဲရှိလို့လည်းမဟုတ်ဘူးဒီကျွန်တော်အခုဒီလိုပြောလို့ကျွန်တော်အလုံးမဖြစ်ဘူးဆိုတော့ဟာသူပြောတယ်အလုံးမဖြစ်ဘူးဆိုတော့အဲ့လိုလက်ခံလိုက်ရမယ်လို့မဟုတ်ဘူးကိုယ့်ဟာကိုယ်တော့စဉ်းစားပေါ့ဘာလို့အလုံးမဖြစ်လဲဆိုတော့ကဘာကြီးဟာတအားမြန်တဲ့နှုံနဲ့ပြောင်းလဲနေတယ်နော်ရင်ကျေးမှုတွေပြောင်းလဲတယ်စီးပွားရေးလုပ်တဲ့ပုံစံတွေပြောင်းလဲတယ် norms တွေစံနှုန်းတွေပြောင်းလဲတယ် value တွေပြောင်းလဲတယ်ရင်ကျေးမှုတွေပြောင်းလဲတယ်ရင်ကျေးမှုဆိုတာအကုန်ပါတယ်နော်ကျွန်တော်တို့ traditional ကိစ္စတွေပါတယ် traditional culture ဆိုတဲ့ကိစ္စကိုပါတယ် civilization ဆိုတဲ့ကိစ္စပါတယ် civilization နဲ့ culture နဲ့မတူဘူးရင်ကျေးမှုတော့ရင်ကျေးမှုပြောကြတာပဲနော်မတူဘူးနော်အဲ့နှစ်ခုလုံးပါတယ်အားလုံးကပြောင်းလဲနေတယ်နော်အဲ့တော့အဲ့အပြောင်းလဲကိုသူကဟန်ထားတယ်နော်ခုခံတယ်အဲ့ဒီအတွက်conservatism စစ်စစ်ဟာတကယ်တော့အလုံးမဖြစ်ဘူး။သူကဟိုဟာတွေနဲ့ပေါင်းထားရင်တော့အလုံးဖြစ်ကောင်းဖြစ်နိုင်တယ်နော်။ဒါကြောင့်မလို့ဒီ center မှာရှိတာ conservative user ပါပါတော့ပါတယ်။ဒါကြောင့်သူအလုံးဖြစ်တယ်ပေါ့နော်။အဲ့တော့
conservatism dauma alom ye pu so yin alom ma phit pu so yin de kae le ya a son ma chi kuna fascism lo ha myo ha ba lo phit nai ma le no extreme changes to restore society to an earlier more conservative state tu ka khin naw bian swae jin ne ayu sa lo byo wa me pu mwin lin byo yan no no layer zone so ra khin naw bian go swae jin ne ayu sa ဘယ်တော့မှအလုံးမဖြစ်တဲ့အယူအဆဘာဖြစ်မလဲဆိုတော့ပုတ်တိုင်မှုတွေအကြီးဖြစ်မယ်နော်ဟိုမီးတွေတောင်းမယ်ပေါ့ဗျာအဲဒီလူဖွဲ့အစီမှာကဘာကြီးမှာမီးတွေတောင်းမယ်မီးတောင်းမယ်ဆိုတော့မီးတကယ်ထားတောင်းမှာကိုပြောတော့မဟုတ်ဘူးနော်အဲ့လောက်ဆိုရင်တော့သဘောပေါက်မှာမငိမ့်ညံ့ဖြစ်သွားမှာပေါ့တကယ်လည်းဖြစ်နေတာပဲနော်လေယာဇွန်ဆိုတာဟာအခုတော့လည်းပါသွားပါပြီတိတ်မရှိတော့ပါဘူးနော်အဲ့တော့မျှတာတဲ့အမြင်နဲ့မျှတာတဲ့ဒီယူဆချက်တွေနဲ့ဒီလိုဟိုတကယ်လက်တွေ့ပဂရိအခြေအနေနဲ့ကျွန်တော်တို့တကယ်ကိုက်ညီတယ်လက်တွေ့မှာအကျိုးရှိတယ်လုံနိုင်တယ်ဆိုရင်ဒါကိုကျွန်တော်တို့လုပ်ဖို့လိုပါတယ်เนาะ ideology တွေကိုကျွန်တော်နာမည်တိုက်မပြောပါဘူးပြောရမှာတဘုံကြီးမဟုတ်လို့အများကြီးပဲယာနဲ့ရှိတယ်အဲ့ဒီဟာတွေကဖြည်းဖြည်းချင်းကျွန်တော်တို့ဆွေးနွေးလို့ရတယ်เนาะဒီ spectrum လေးကိုကောင်းကောင်းသိချောင်းလေ့လာပြီးရင်ခုနကိုယ့်ဘာကိုလည်းဆက်ပြီးတော့နည်းနည်းလေးပို့ပြီးတော့လေ့လာလိုက်ရင်ကျွန်တော်ထင်ပါတယ်ဒီနေ့ဒီ lecture လေးကတော့အားလုံးအတွက်အများကြီးကိုတို့အကျိုးရှိသွားနိုင်မယ်လို့ယူဆပါတယ်เนาะဆက်မလို့ရင်တော့အလကားပဲကျေးဇူးများတင်ပါတယ်